ပြည်တွင်းမှာကိုဗစ်-19ရောဂါကူးစက်ပြန့်ဝှက်မှုကိုထိရောက်ဆိုင်လိုက်တယ်လို့လေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကကြေညာထားပါတယ်။ပြည်တွင်းမှာကိုဗစ်-19ရောဂါကူးစက်ပြန့်ဝှက်မှုကိုထိရောက်စွာထိန်းချုပ်နိုင်ဖို့ပြည်ပြည်ဆိုင်ရာလေကြောင်းခီးစဉ်တွေရပ်ဆိုင်ထားမှုကိုထပ်မံတိုးမြှင့်ဖို့မြန်မာနိုင်ငံကိုဗစ်-19ကာကွယ်ထိန်းချုပ်ကူတာရေးဆိုင်ရာဗဟိုကော်မတီမှသဘောတူ
ကျွန်တော်တို့ရဲ့ဒီဇင်ဘာလ15ရက်နေ့အခုလိုရက်ထက်မှန်တိုးခက်ခြင်းဖြစ်ပြီးပြည်တွင်းလေကြောင်းခီးစဉ်ပြန်တမ်းပြည့်စွဲမှုကိုတော့ဒီဇင်ဘာလ15ရက်နေ့အထိတိုးမြှင့်တက်မှတ်လိုက်တာဖြစ်ပါတယ်။ ဒါပေမဲ့ရန်ကုန်လေဆိပ်အနေနဲ့ကန့်သက်ကာလအတွင်းမှာကယ်ဆယ်ရေးနဲ့ကောင်စီတည်ယူပို့ဆောင်ရေးခီးစီတွေကိုပြည့်စွဲပြန်တမ်းမှုကိုပုံမှန်အတိုင်းဝန်ဆောင်မှုပေးတော့မယ်လို့အတည်ပြုထားပါတယ်။အစိုးရအနေနဲ့နိုင်ငံတကာလေကြောင်းလိုင်းတွေပြန်တမ်းပြည့်စွဲခြင်းကိုပြီးခဲ့တဲ့မတ်လကောင်ကနေစတင်ရက်ဆိုင်ခဲ့တာဖြစ်ပြီးပြည်တွင်းလေကြောင်းခီးစဉ်ရက်နာထခြင်းကလည်း3လခန့်ကြာမြင့်လာပြ
ပြည်ခဲ့ပြီးယခုနှစ်ဝက်အတွင်းခီးတဲ့ဝင်ရောက်မှုတည်တမငါးတန်းလာရှိတော့တယ်လို့ရန်ကုန်လေဆိုင်ကိုစီမံခန့်ခွဲနေတဲ့ရန်ကုန်အေရိုဒွန်ကကြေညာထားပါတယ်။ဒါကြောင့်နိုင်ငံတကာလေကြောင်းလိုင်းတွေကရရှိခဲ့တဲ့ဝင်ငွေဟာ2019ခုနှစ်မှာအမေရိကန်ဒေါ်လာ19,000ကျော်ရှိခဲ့ပေမဲ့ကိုဗစ် ကန်ဒေါ်လာတရာခုနှစ်ဆက်သုံးတန်းဝန်းကျင်သာရရှိတော့မယ်လို့ဟိုတယ်နဲ့ခီးဒေါ်လာရဲ့ဝန်ကြီးဌာနရဲ့စစ်တမ်းမှာဖော်ပြထားပါတယ်။